အခုတင်မဲ့တင်ငယ်စာကတော့2ပေါက်မှာရှိနေတဲ့ smooth ကိုတင်မှာဖြစ်ပါတယ်ဒီ smooth ကတော့သူ့ကိုအသုံးပြုမယ်ဆိုလို့ရှိရင်ပုံတွေကရေဆိုပြီးတော့စေးသားပြတ်နေတဲ့ပုံစံမျိုးတွေကိုဖန်တီးပေးနိုင်ပါတယ်2ပေါက်မှာဒီမှာလာပြီးတော့ smooth ကိုရွေးချယ်လိုက်ပါမယ်ပြီးတဲ့အခါမှာတော့ဒီ2 option မှာမိမိလိုချင်တဲ့ brush ပုံစံကိုရွေးချယ်လိုက်ပါဒီထက်ကနေအခုဒီဟာလေးကို mouse နဲ့ဖိပြီးတော့ဆွဲကြည့်လိုက်ပါဒါဆိုလို့ရှိရင်သူကဒီမှာရေဆိုပြီးတော့စေးသားပြတ်နေတဲ့ပုံစံမျိုးလေးဖြစ်အောင်အကြောင်းတွေကိုပြတ်နှက်ရောထွေးသွားစေပါတယ်ဒီပြတ်နှက်မှုရဲ့နှုန်းကိုတော့မတို့ဒီမှာရှိနေတဲ့ strap မှာလာပြီးတော့ပြင်လို့ရပါတယ်မိမိစိတ်ကြအများကြီးပြတ်နှက်နေတယ်ဆိုလို့ရှိရင်တော့များများလေးရွေးပေးရမှာဖြစ်ပါတယ်နောက်တစ်ခု mood မှာတော့မတို့ဒီမှာ depth can ကိုရွေးချယ်ထားမယ်ဆိုလို့ရှိရင်ဒီလိုလင်းနေတဲ့နေရာတွေကိုစေးသားပြတ်နှက်မှာမဟုတ်ပါဘူးဒီလိုမဲနေတဲ့နေရာတွေကိုပဲစေးသားပြတ်နှက်မှာဖြစ်ပါတယ်တကယ်လို့ဒီမှာ light term ကိုရွေးမယ်ဆိုလို့ရှိရင်တော့လင်းနေတဲ့နေရာတွေမှာပဲစေးသားပြတ်နှက်မှာဖြစ်ပြီးတော့ဒီလိုမဲနေတဲ့အရာတွေတော့ကတော့စေးသားပြတ်နှက်မှာမဟုတ်ပါဘူးပုံမှန်အားဖြင့်တော့မတို့ mood မှာ normal ကိုပဲထားပြီးတော့သုံးပါတယ်ဒီ smooth ကိုနောက်တစ်ခုပဲနေရာမှာသုံးသေးလဲဆိုလို့ရှိရင်အမတို့ပုံတွေရဲ့မျက်နှာ skin tone တွေကိုချောတဲ့အခါမှာဒီ smooth ကအရန်ကိုအသုံးဝင်ပါတယ်ဒါပေမဲ့အခုဒီမှာဒီ skin tone ကိုချောတော့မယ်ဆိုလို့ရှိရင်တော့မတို့က brush ကစခဲ့ပြီးရင် brush pen နဲ့ setting တွေကိုပြင်ထားရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီပုံမှာရှိနေတဲ့ skin tone ကိုချောပြမယ်ဆိုလို့ရှိရင်ချောချင်တယ်ဆိုလို့ရှိရင်အရင်ဦးဆုံး2ပေါက်မှာရှိနေတဲ့ smooth လေးကိုရွေးချယ်ပါပြီးတဲ့အခါမှာသူနဲ့ပတ်သက်တဲ့ panel box လေးကိုတစ်ချက်ဖွင့်ပေးပါတကယ်လို့ဒီမှာမရှိတဲ့သူတွေကတော့ဒီတခြားဘာရှင်းသမားတွေဆိုလို့ရှိရင်တော့ window ထဲမှာရှိနေတဲ့ brush လေးကိုနှိပ်လိုက်ပါအဲ့ဒီမှာမတို့ brush မှာတော့အနားသားဝါးနေတဲ့ brush ပုံစံမျိုးစားကိုရွေးချယ်ရမှာဖြစ်ပြီးတော့ဒီမှာ spacing မှာအမှတ်ဖြုတ်ရမှာဖြစ်ပါတယ်တကယ်လို့မတို့ဒီမှာ spacing မှာအမှတ်မဖြုတ်ဘဲနဲ့ဆွဲမယ်ဆိုလို့ရှိရင်ပုံတွေက line တွေကတွန့်နေမှာဖြစ်ပါတယ် strap မှာတော့မတို့20လောက်ပဲထားပြီးတော့ဆွဲပါမယ်ဒါဆိုလို့ရှိရင်ဒီမှာပုံတွေကတွန့်နေမှာဖြစ်ပါတယ်ဒါကြောင့်မလို့အဲ့လိုမျိုး skin tone တွေကိုချောတဲ့အခါမှာအနားသားတွေမတွန့်ရအောင်လို့အမတို့ကဒီမှာ smooth ကိုရွေးချယ်ပါတယ်ပြီးသွားတဲ့အခါမှာ brush ပုံစံကိုအနားသားဝါးနေတဲ့ brush ကိုယူပါမယ်ပြီးရင်သူ့ရဲ့ panel box လေးကိုဖွင့်ပါမယ်ဒီမှာမပါဝင်တဲ့သူတွေကတော့ window ထဲမှာရှိနေတဲ့ brush ကိုဖွင့်ပေးပါပြီးတဲ့အခါမှာ spacing မှာအမှတ်ဖြုတ်ပေးရမှာဖြစ်ပါတယ် strap မှာတော့20%လောက်ပဲထားပြီးတော့သုံးမှာဖြစ်ပါတယ်အဲ့ဒီလိုမျိုးဂျာဂိုင်နှုန်းယူတဲ့အခါမှာအမတစ်ခုလောက်ပြောပြချင်ပါတယ်တကယ်လို့ဒီမှာအမက20%လို့ကျင်နေဆိုရင် keyboard မှာရှိနေတဲ့ဒီ name block ရဲ့အောက်က2ကိုနှိပ်လိုက်မယ်ဆိုရင်သူက20ပြောင်းသွားမှာဖြစ်ပါတယ်တကယ်လို့3ကိုရိုက်လိုက်မယ်ဆိုရင်30ပြောင်းသွားမှာဖြစ်ပါတယ်ဒါကတခြား brush တွေကိုသုံးလို့ရှိရင်လည်းဒီဂျာဂိုင်နှုန်းတွေကိုပြောင်းတဲ့အခါမှာအတူတူပါပဲအမတို့သုံးနေရင်လည်းပြောင်းချင်တယ်ဆိုလို့ရှိရင်ဒီလိုမျိုးလေးတွေပြောင်းသွားလို့ရပါတယ်တကယ်လို့အလက်25%လောက်လောက်ကျင်နေဆိုရင်25ကိုဇက်တိုက်ရိုက်ထည့်လိုက်လို့ရှိရင်25%ပြောင်းသွားမှာဖြစ်ပါတယ်name block ကိုတော့ဖွင့်ထားရမယ်เนาะတကယ်လို့80%ဆိုလို့ရှိရင်တော့8ကိုရိုက်ထည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာ80%ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့အမတို့က5%လောက်ပဲလိုချင်တယ်ဆိုရင်တော့05ကိုရိုက်လိုက်လို့ရှိရင်05ကိုရိုက်လိုက်မယ်ဆိုရင်5%ဖြစ်ပါတယ်တကယ်လို့5ကိုရိုက်လိုက်မယ်ဆိုရင်တော့50%ဖြစ်သွားမှာဖြစ်ပါတယ်55ဆိုရင်တော့ဇက်တိုက်ရိုက်ပေးပါဒီမှာတော့အမက20%နဲ့ပဲချောပြမှာဖြစ်တဲ့အတွက်ကြောင့်မလို့2ကိုရိုက်ထည့်လိုက်တာဖြစ်ပါတယ်ဒါဆိုလို့ရှိရင်မတို့ဒီမှာ space မှာလည်းအမှတ်ဖြုတ်ပြီးပြီလိုအပ်တဲ့ brush အနားသားဝါးတာလည်းယူပြီးပြီဆိုလို့ရှိရင်တော့ဒီပုံကိုစပြီးတော့ချောပြပါမယ်ဒီလိုမျိုးချောတဲ့အခါမှာအဓိကအဖြစ်အမပြောချင်တာကတော့သူ့ရဲ့ကောက်ကြောင်းအတိုင်းအလိုက်တင်လိုက်ပြီးတော့ချောပေးဖို့လိုအပ်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်တကယ်လို့သူ့ရဲ့ကောက်ကြောင်းအတိုင်းလိုက်ပြီးတော့မချောဘူးဆိုလို့ရှိရင်အမတို့ရဲ့မူရင်းပုံသဏ္ဍာန်ကပြတ်သွားမှာဖြစ်ပါတယ်။ဒါကြောင့်မလို့ control နဲ့တစ်ချက်ပြန်ခေါ်လိုက်ပါမယ်။သူ့ရဲ့ကောက်ကြောင်းအတိုင်းလေးပဲလိုက်ပြီးတော့ချောပေးမှာဖြစ်ပါတယ်။ဒီ smooth တို့ရဲ့ pointer အသေးကြီးကိုတော့ keyboard မှာရှိနေတဲ့4000ခွင်းလေးတွေနဲ့သုံးရမှာဖြစ်ပါတယ်။အခုဒီမှာသူ့ရဲ့ကောက်ကြောင်းအတိုင်းလေးပဲမတို့လိုက်ပြီးတော့ချောပေးပါမယ်။ဒီလိုမျိုးတခြား brush တစ်ခုခုကိုသုံးနေရင်းနဲ့ပုံကိုနေရာရွှေ့ကျင်နေဆိုရင်တော့ space bar လေးကိုဖိဖိပြီးတော့ရွှေ့ရမှာဖြစ်ပါတယ်။သူ့ရဲ့ကောက်ကြောင်းအတိုင်းမတို့လိုက်ပြီးတော့အလိုက်တင်လိုက်ပြီးတော့ချောရမှာဖြစ်ပါတယ်။ဒီလိုချောတဲ့အခါမှာလည်းမတို့ဒီလိုအလျားလိုက်ချောပြီးသွားရင်သူကအလျားလိုက်ဆင်းနေပေါ်တတ်ပါတယ်။ဒါဆိုရင်ဒေါင်းလိုက်ပြန်ပြီးတော့ချောပေးပါ။ဒီအဝိုင်းလေးကိုမတို့ဝိုင်းပြီးတော့ချောပေးရမှာဖြစ်ပါတယ်။အခုမှစပြီးတော့လေးလာတဲ့သူတွေအတွက်ကတော့ချက်ချင်းချောလိုက်တာနဲ့ချောမို့တာမှမဟုတ်ပါဘူးတဖြည်းဖြည်းနဲ့အမတို့လေ့ကျင့်ပြီးတော့ယူမှသာပုံကောင်းတစ်ပုံထွက်လာမှာဖြစ်ပါတယ်ဒီ smooth ကိုဆိုလို့ရှိရင်ပုံပေါင်းများစွာလေ့ကျင့်ထားဖို့လိုအပ်ပါတယ်ဒီလို mouse နဲ့ဖိပြီးတော့ချောတဲ့အခါမှာအစင်းလိုက်လေးတွေပေါ်ပြီးဆိုလို့ရှိရင် down line လေးတွေပြန်ပြီးတော့ချောပေးပါအမြဲတမ်း brush cap panel side ကိုမတို့လိုအပ်တယ်လို့
brush cap pointer size ကိုလိုအပ်တဲ့လိုပြင်နေရမှာဖြစ်တဲ့အတွက်ကြောင့်မလို့လက်တစ်ဖက်ကအမြဲတမ်း4ကွင်းလေးတွေပေါ်မှာထားပေးပါအခုဒီမှာဆိုလို့ရှိရင်ဒီနေရာလေးကိုချောမယ်ဆိုလို့ရှိရင်ဒီ pointer ကအရန်ကြီးနေမယ်ဆိုရင်အဆင်မပြေပါဘူးဒါကြောင့်မလို့ pointer size ကိုအနည်းငယ်သေးလိုက်ပါသူနဲ့တင်တော်မဲ့ pointer size လေးကိုအမြဲတမ်းရွေးချယ်ပေးနေရမှာဖြစ်ပါတယ်ဒီလိုမျိုးချောတဲ့အခါမှာလည်း area တစ်ခုကိုအရင်ဦးဆုံးချောမွတ်အောင်လုပ်ပြီးတော့မှနောက်ထပ် area တစ်ခုကိုကူးပြောင်းပါလို့မို့ဆိုရင်အရာတွေကျန်နေခဲ့တတ်ပါတယ်အခုဒီလိုချောတဲ့အခါမှာမတို့အလျားလိုက်လေးတွေချောမယ်ဒေါင်းလိုက်လေးတွေချောမယ်အစင်းချောင်းလေးတွေကျန်နေမယ်ဆိုလို့ရှိရင်ပုံကမတည်တတ်ပါဘူးဒီလိုမျိုးမှုတ်နေအောင်လို့လိုက်ပြီးတော့အစင်းလေးတွေမကျန်အောင်လိုက်ပြီးတော့ချောပေးပါsmooth နဲ့ချောတဲ့အခါမှာအချိန်ပြေးပြီးတည်တည်ချာချာစိတ်ရှည်လက်ရှည်နဲ့ချောပေးမှသာပုံကောင်းတဲ့ပုံထွက်လာမှာဖြစ်ပါတယ်။နောက်ပိုင်းဒီ2ကိုပိုင်နိုင်သွားပြီဆိုတော့မှသာမိမိလိုအပ်တဲ့ဒီလိုမြန်ပြီးတော့ချောပေးပါ။စိတ်ရှည်လက်ရှည်အသေးစိတ်ပုံကိုအကြီးကြီးချဲ့ပြီးတော့တည်တည်ချာချာစိတ်ရှည်လက်ရှည်လိုက်ပြီးတော့ချောပေးပါ။ဒီလိုချောတဲ့အခါမှာလည်းသူ့ရဲ့အနေထားအတိုင်းလေးကိုအလိုက်တင်လိုက်ပြီးတော့ချောပေးဖို့လိုအပ်ပါတယ်။သူ့ရဲ့အနေထားအတိုင်းမဟုတ်ဘဲမိမိချောချင်တယ်လို့ချောမယ်ဆိုလို့ရှိရင်တော့ဒီမှာပုံတရံတွေကပြတ်သွားမှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီ smooth ကိုမတို့အသေးချာအသေးစိတ်လေးချောပေးပါ။ဒီနေရာလေးတွေကိုချောမယ်မူရင်းပုံစံနဲ့ပြတ်သွားမှာဆိုလို့ရှိရင်မတို့ strap မှာ10လောက်ရှော့ချလိုက်ပါပြီးတော့မှလိုက်ပြီးတော့ဒီမှာထပ်ပြီးတော့ချောပေးပါ။အားလုံးပြီးသွားပြီဆိုရင်လည်းပုံကိုလိုက်ပြီးတော့မတို့တစ်ခါထပ်ပြီးတော့အချောတက်လေးလိုက်ချောပေးဖို့လိုအပ်ပါတယ်စပင်းနေရာတွေချောမယ်ဆိုလို့ရှိရင်တော့မကဒီမှာဒီလိုမျိုးအနားသားမှာမွားမွားလေးထွက်နေတဲ့အဆက်အပြောက်အများကြီးပါတဲ့ brush ကိုသုံးပါတယ်သူ့ကိုလည်းဒီမှာ20%လောက်ထားပြီးတော့ချောကြည့်လိုက်ပါသူကတော့များသောအားဖြင့်ပုံအသစ်တွေဆိုရင်တော့မသုံးပါဘူးဒါပေမဲ့မတို့ painting ပုံစံမျိုးလေးလုပ်ချင်တဲ့အခါမှာဆိုလို့ရှိရင်တော့ဒီလိုမျိုးလေးဆွဲလိုက်မယ်ဆိုလို့ရှိရင်သူ့ကိုမတို့ဆွဲထားတဲ့ပကြီးဆွဲထားတဲ့ပုံစံမျိုးလေးရမှာဖြစ်ပါတယ်။